ူကနဲ့ဖွေနေရလေဒီလိုမျိုးကမဂဇင်းကဗာတို့ကရိုက်မယ်ဆိုပြီးတော့ချိန်နေတာတစ်နှစ်လောက်ရှိနေပြီအခုမှပဲဟိုပွဲရက်တွေနဲ့လည်းရှုပ်နေရလေကိုကလည်းအလုပ်များတော့ကြာလို့ဒီနေ့မှပဲတစ်နှစ်ပြည့်ပြီးတော့ပဲရိုက်ဖြစ်တာပေါ့နော်ကြံစီနေတော့တော်တော်ကြာနေပြီဖွေသုံးစုံလုံးအရင်စိတ်တိုင်းကြာပါတယ်အရင်ပြောပြောမယ် elegant လည်းဖြစ်တယ် strong လည်းဖြစ်တယ် royal လည်းစံတယ်နောက်ပြီးတော့ဖွေပုံလည်းမပြောက်သွားဘူးပေါ့နော်အရင်ဖွေကအရင် 100% elegance ရောတိတ်မလိုက်ဘူးပေါ့နော်ဖွေနဲ့ဖွေအလုံးစမ်းဟို extraordinary ဖြစ်နေရောပေါ့အခု style တာဟုတ်ကြက်ပါညီမလေးဖွေနဲ့ကတော့ဟိုကျွန်တော်ချုပ်ဖို့အတွက်ဟို season ထားတော့ကြာပြီပေါ့ဒါပေမဲ့ तू ကလည်းအလုံးများကိုကလည်းအလုံးများဆိုတော့အခုကြာမှပဲလို့ဖြစ်တာပါဟို season ထားတာကတော့ညီမလေးအတွက်ကတော့နည်းနည်းပေါ့နော် तू နဲ့ဟိုငကူကလူရိုက်ခဲ့တဲ့ဟာနည်းနည်းလေး꿰အောင်တော့ဒီတစ်ခေါက် season ထားပါတယ်ခင်ဗျညီမလေးကဟိုချစ်ဖို့လည်းကောင်းတယ်ပေါ့နော်ပြီးတော့ကျွန်တော်အနေနဲ့ကလည်းဒီ extraordinary fashion ဆိုကောင်းစီအောင်မှာအလုပ်လုပ်ရတော့တချို့ဒီပေါ့သုံးစုံမှာတစ်စုံကတော့အဲ့လိုပုံစံပေါ့နော်ဒီနေ့ extra ဖြစ်တဲ့ design လေးကျွန်တော်ထည့်ထားတယ်နောက်တစ်စုံကတော့ချစ်ဖို့ကောင်းတဲ့ design လေးပေါ့နောက်တစ်စုံကတော့ elegant ဆိုသုံးစုံကျွန်တော်ရိုက်ထားပါတယ်ခင်ဗျအခုနောက်ပိုင်း design တော့ကလေးတွေကအရန်ဒေါ်လာကြတယ်ပြီးတော့ဟိုတင်ယူခြင်းနဲ့စိတ်တွေကလည်းပုံကြီးပြားပြားလာကြတော့အခုနောက်ပိုင်းကလေးတွေကပို့ပြီးတော့ idea တွေလည်းစမ်းသစ်လာမယ်လို့ကျွန်တော်ထင်ပါတယ်နောက်ပိုင်းမြန်မာပြည်ရဲ့ဒီ fashion world ကတော့ the water sign တော့အခုချိန်ကြီးမှာတော့အရန်တိုးတက်လာတယ်ဆိုတော့နောက်ပိုင်းဆိုပို့ပြီးတိုးတက်မှာပါခင်ဗျ